ပြောမှာမဲ့ကျောင်းကတော့ byte seed ကြာနေ byte လေးဖြစ်တယ် and ဒီနေရာမှာသတိထားမှာကျွန်တော် byte seed ကရှေ့မှာရှိတာ1 byte ကျော်သားပေါ့နော်ရှေ့မှာရှိရဲ byte ခောက်ကြည့်ရဲနောက်မှာရှိရဲ uriglyza ထဲမှာရှိရဲ visceral fat ဆိုရဲ wandering seed ဖြစ်တယ်ဒီနေ့ပြောမှာဒီ wandering seed ကိုကြာတဲ့နည်းကိုဖြစ်တယ်ဒီ wandering seed ကိုကြာဖို့ကျွန်တော်ဘာလုပ်ရမလဲဆိုတော့ cardio vascular exercise လို့ခေါ်တဲ့ပြေးခြင်းလမ်းလျှောက်ခြင်းရေကူးခြင်းစပယ်နေခြင်းစတဲ့ aerobic exercise တွေကိုလုပ်ရမှာဖြစ်တယ်ဒီကောင်နေလုံရုံနဲ့ကျွန်တော်တို့ calorie shot မစားဘူးစားတောက်ကိုမရှောင်ဘူးဆိုရင်တော့မှဒီ visceral fat တွေကထိုက်ရောက်ကျမှာဖြစ်တယ်ဒါပေမဲ့ဒီတိဝစီလို့ခေါ်တဲ့ cleanser တို့ဒီ saturated fat တွေတော့နည်းနည်းတော့ short စားဖို့တော့လိုတာပေါ့နော်ဒီ siva ကျကျင်နေဆိုရင်တော့ calorie deficit လုပ်မယ် resistance training တွေမှာလုပ်မယ်ဆိုရင်တော့ဒီရှေ့အားနောက်ကခေါ်လို့ကျဖြစ်တယ်ဟုတ်ပြီဒီလိုအသိပ္ပံကြီးကျအစီချာနည်းဒီကိုလေ့လာခြင်းနဲ့ဆိုရင်တော့ကျွန်တော် Facebook page Fit for Life page မှာပြည့်ပြည့်စုံစုံလေးလာလို့လည်းရပါတယ်ကျေးဇူးတင်ပါတယ်